စူလန်လာတရက်နေ့ညကဟောင်ကောင်ပါလီမန်ထဲကိုဆန္ဒပြသူတွေစီးနင်းဝင်ရောက်ပြီးမွေးနှောက်ဖျက်ဆီးမှုဟာအလွန်အမင်းကျဖက်ဆန်တဲ့လုပ်ရဖြစ်တယ်လို့အုပ်ချုပ်ရေးမှူးကာရီလန်ကရှုတ်ချခဲ့တယ်လို့သိရပါဗျ။တရုတ်နိုင်ငံရဲ့လက်အောက်ကိုဟောင်ကောင်ပြန်လည်ရောက်ရှိခဲ့တဲ့22နှစ်ပြည့်နှစ်ပတ်လည်နေ့မှာဟောင်ကောင်ပြည်သူတွေကမကြုံစဘူးစန့်ကျင်အားခံတဲ့လုပ်ရမျိုးကိုပြသလိုက်တာလည်းဖြစ်ပါဗျ။ကာရီလန်ကဇူလန်လာတရက်နေ့ကဖြစ်ရက်တွေဟာစစ်တီးခိုက်စရာကောင်းသလိုတုံလုံးစရာလည်းကောင်းပါတယ်လို့ဇူလိုင်လ2ရက်နေ့အစောပိုင်းကပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒါပြင်ဟောင်ကောင်လူအဖွဲ့အစည်းဟာပုံမှန်အခြေအနေကိုအမြန်ဆုံးပြောင်းရောင်းနိုင်မယ်လို့မျှော်လင့်ကြောင်းလည်းပြောဆိုခဲ့ပြီးအဲ့ဒီစုပူမှုတွေမပေါ်ပေါက်ခင်ကလူထောင်ပေါင်းများစွာပါဝင်ခဲ့တဲ့ငြိမ်းချမ်းစွာချီတက်ဆန္ဒပြမှုတွေကိုတော့အတိအမှတ်ပြုခဲ့ပါတယ်။အစိုးရဟာဆန္ဒပြသူတွေရဲ့တောင်းဆိုမှုတွေကိုမတုံ့ပြန်ခဲ့ဘူးလို့ပြောဆိုနေရတာကမမှန်ကန်ပါဘူး။ကျမတို့ဟာကောင်းမွန်တဲ့ရည်ရွယ်ချက်နဲ့တောင်းဆိုမှုမှန်သမျှကိုမတုံ့ပြန်ခဲ့တာပါလို့လည်းသူမကပြောပါတယ်။ရာဇဝတ်သားလွှဲပြောင်းရေးဥပဒေကြံကိုအချိန်ကန့်သတ်မရှိရွှေ့ဆိုင်ထားကြောင်းနဲ့၎င်းနဲ့ပတ်သက်ပြီးဆွေးနွေးမှုတွေပြန်စတင်ဖို့အစီအစဉ်မရှိကြောင်းလည်းသူမကထပ်လောင်းပြောဆိုခဲ့ပါတယ်။အဲ့ဒီဥပဒေကြံဟာလက်ရှိရွေးကောက်ပွဲတက်တန်းပြီးဆုံးမဲ့2020ခုနှစ်ဇူလိုင်လမှာတက်တန်းကုန်ဆုံးမှာဖြစ်ပါတယ်။ဒါဟာတောင်းဆိုမှုတွေကိုအလွန်အပြုတ်သဘောဆန့်စွာနဲ့တုံ့ပြန်မှုဖြစ်တယ်လို့လည်းကာရီလန်ကပြောပါရယ်။ဒါပေမဲ့ဆန္ဒပြပွဲတွေမှာပါဝင်ခဲ့သူအလုံးကိုလူငယ်ချမ်းသာခွင့်ပေးဖို့တောင်းဆိုမှုတွေကတော့တရားဥပဒေစိုးမိုးရေးနဲ့ကိုက်ညီမှုမရှိဘူးလို့သူမကဆက်လက်ပြောပါရယ်။လူငယ်အများစုပါဝင်ပြီးအဝါရောင်အုတ်ထုပ်အမာတွေနဲ့နဏအဆွတ်တွေဝတ်ဆင်ထားတယ်။ဆန္ဒပြသူတွေဟာရဲတပ်ဖွဲ့နဲ့နိုင်ပေါင်းများစွာရုံရင်းဆန်ကပ်ဖြစ်ပွားပြီးနောက်မှာဥပဒေပြုကောင်စီအဆောက်အုံတွေကိုစီးနှင်းဝင်ရောက်ကမွေးနောက်ဖျက်ဆီးမှုတွေပြုလုပ်ခဲ့တယ်လို့နေရံတွေမှာလည်းအစိုးရဆန့်ကျင်တဲ့ရုပ်ပုံတွေနဲ့စာတွေကိုရေးချစ်ခဲ့တယ်လို့သိရပါတယ်။ဟောင်ကောင်ရဲချုပ်ဖြစ်သူစတီဖင်လိုကတော့ဆန္ဒပြသူတွေရဲ့အကြမ်းဖက်ဆန်တဲ့အမှုရာတွေဟာငြိမ်းချမ်းစွာတောင်းဆိုဆန္ဒပြမှုရဲ့အခြေခံချက်ကိုများစွာကျော်လွန်နေပါတယ်။ရဲတပ်ဖွဲ့ကလည်းအဲ့ဒီအဆောက်အုံတွေကနေချုပ်ခွာပြီးဆန္ဒပြသူတွေကိုခိတ္တဝင်ရောက်ခွင့်ပေးရုံကလွဲပြီးရွေးချယ်စရာနည်းလမ်းမရှိခဲ့ဘူးလို့ပြောဆိုခဲ့ပါတယ်။